ဒီပုံရိပ်တန်ဖိုးကဒေါ်လာ69တန်းမြန်မာငွေနဲ့တက်မယ်ဆိုရင်တန်ပေါင်း2,100,000မြန်တောင်ပြောရရင်လက်ရှိဘောလုံးလောကမှာအလုတ်ခက်ဆုံးကစားသမားလည်းဖြစ်တယ်ဘွဲကို3-6လောက်တွင်းနေလို့ဒီစက်ရုပ်ကစားသမားကိုထဲ့မကစားပါနဲ့ဆိုပြီးတော့လူတွေကတောင်းဆိုရတဲ့အထိနာမည်ကြီးနေတဲ့ဟာလန်းကိုပေးရတဲ့ဇာတ်တော်တန်း60ပဲရှိပါတယ်ဆိုတော့ဒီပုံကဟာလန်းထက်ပိုပြီးဈေးကြီးတယ် Why69 million. I think it probably day. ဒီပုံကိုဆွဲခဲ့တာက Beeple ပါ။ Beeple ဆိုတာလက်ရှိ NFT industry မှာနာမည်အကြီးဆုံး artist ပါ။ရည်ရွယ်ကောင်းတာက Beeple ကပုံဆွဲအရန်ညံ့ပါတယ်။သူဘလောက်ကြိုးစားသူဆွဲတဲ့ပုံတွေကဒီကလေးတွေဆွဲတာလောက်တော့အဆင်မပြေခဲ့ဘူး။ဒါပေမဲ့အရာတစ်ခုခုအပေါ်ပတ်ရှင်းနေအရန်ဖြစ်ပြီးလိလာတာအရန်များသွားတဲ့အခါကိုယ့်အတွက်အခွင့်အလမ်းတွေ opportunity တွေပေါ်လာလေ့ရှိပါတယ်။သူကပုံဆွဲတာဘလောက်ကောင်းမကောင်းကောင်းသူဆွဲသမျှပုံတွေအားလုံးကိုသူ့ရဲ့ website တွေသူ့ရဲ့ social media တွေပေါ်မှာတင်ခဲ့တယ်နေ့တိုင်းတင်တာเนาะနောက်ပိုင်းမှာသူကဒီရိုးရိုးပုံဆွဲတာထက်ဒီ 3D art တွေ digital art တွေဘက်ကိုရောက်လာခဲ့တယ်ရိုးရိုးပုံဆွဲတာမဟုတ်ပဲဒီ 3D art တွေနောက် photoshop နဲ့ဆွဲတဲ့ digital art တွေနာမည်ကြီးလာတဲ့အချိန်မှာတော့ဒီလိုမျိုးလက်နဲ့ဆွဲတာမဟုတ်ပဲစက်နဲ့ဆွဲတဲ့သူ့ရဲ့လက်ရာတွေကတခြားသူတွေအားလုံးထက်ပိုထူးခြားပြီးတော့ပိုစိတ်ဝင်စားဖို့ကောင်းတဲ့လက်ရာတွေဖြစ်လာခဲ့တယ်ဒီပြည်နဲ့ LV တို့ Coca-Cola တို့ကပါသူ့ကိုပုံဆွဲခိုင်းတဲ့အထိ Digital Art လောကမှာတော့ Beeple ကနာမည်ရလာခဲ့ဒီလိုနဲ့ NFT တွေခေတ်စားလာခဲ့ပါသူပထမဆုံးမဆွဲတဲ့ဆွဲတဲ့ပုံတွေကနေစပြီးဒီနေ့အချိန်သူဆွဲနေတဲ့ Digital Art တွေဒီ73နှစ်စာရပ်ပေါင်း 5,000 စာပုံတွေအားလုံးကိုစုပြီးတော့ Everyday The First 5,000 Days ဆိုတဲ့ NFT ပုံတစ်ပုံကိုသူကလေးလံတင်နေတယ်သမိုင်းတစ်လျှောက်အခုအချိန်ထိ NFT ပုံတစ်ပုံပေးတဲ့စံချိန်တင်လေးလံဈေးဖြစ်တဲ့ဒေါ်လာ69တန်းနဲ့ရောင်းထုတ်ခဲ့ပါပုံကိုဝယ်လိုက်တဲ့သူက Meta Coin Meta Coin ဆိုတော့လေဒီ Bitcoin နေစပြီးနာမည်မကြီးလာခင်ကတည်းကသူရသမျှလစာတွေပတ်စံတွေအားလုံးကိုဒီ Bitcoin နဲ့ထည့်ပြီးရင်းခဲ့တဲ့သူအရန်စင်းရဲပါတယ်ဆိုတဲ့အိန္ဒိယနဲ့ Sri Lanka နေဆက်ကနေမျိုးကကောင်းလေးငငယ်တုန်းက laptop တော့မရှိလို့သူ့ကိုယ်ရဲ့အိတ်တော့မှသူ့ကိုယ်ရဲ့ laptop ကိုယူသုံးခဲ့ရတဲ့သူ Bitcoin ကိုဘယ်သူမှမယုံကြည်ကြတဲ့ချိန်အားလုံးကမင်းကိုဒါလိန်သွားမဲ့ project တွေကိုမင်းအတိတ်ပဲမရှိတဲ့လုံနေတယ်ဆိုပြီး wine လောင် wine ကြီးကြတဲ့ချိန်ကလေးက Bitcoin ပေါ်ယုံကြည်မှုအပြည့်ထားပြီးတော့ရသမျှအားလုံး Bitcoin နဲ့ကိုရင်းနှီးမြှုပ်နှံနေတယ် Anything that's new is initially rejected right like they say they laugh at firstin the same way Bitcoin was laughed off but that's when I know that something might work so when people laugh at something I immediately my brain goes maybe we should try it အခုချိန် Bitcoin တစ်ခုကိုဒေါ်လာ2000လောက်ဖြစ်နေတဲ့အချိန်မှာသူ့ပိုင်ဆိုင်မှုတွေကဒေါ်လာဘီလီယံနဲ့ချီတန်နေတာသူအခုဝယ်လိုက်တဲ့ဒေါ်လာ69သန်း Ethereum 4000ဆိုတာသူ့ပိုင်ဆိုင်မှုတွေရဲ့အစွန်းထွက်တောင်မရှိပါဘူးဆိုတော့ဒီလိုလူ2ယောက်ဖြစ်သွားတဲ့အယောင်ဝယ်ဒီလူမျိုးရဲ့ story ကကျွန်တော်တို့လို NFT နဲ့ crypto ကြိုက်တဲ့သူတွေကြားထဲမှာဆိုရင်ခုခုမှအောင်မြင်ဖို့အတွက်ဆိုဒီ passion နဲ့ commitment ကဘလောက်အရေးကြီးတယ်ဆိုတာအမြဲတမ်းမီးမောင်းထိုးပြနေတဲ့ story တစ်ခုဖြစ်ရှိနေတော့မှာ